အာလုံးပဲမင်္ဂလာပါကျွန်တော်ကတော့အစီအစဉ်တင်ဆက်သူရေကိုပါဒီကနေ့ကျမ်းမိုင်းနေအာကားသားဝန်ကြီးဌာနကထုတ်ပြန်ကြေညာတဲ့ COVID-19 ဒီဗျူလူနာဆင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မာဏနိုင်ငံမှာ COVID-19 တတိယလှိုင်းကတကယ့်ကိုအန္တရာယ်များပြီးစိုးရိမ်စရာကောင်းတဲ့အခြေအနေမှာရှိနေပါတယ်။ဒါကြောင့်မို့အာလုံးပဲသတိပြုရအောင်26ရက်6လ2021 COVID-19 အတီးဗျူလူနာဆင်းကိုတင်ဆက်ပေးလိုက်ပါတယ်။မြန်မာနိုင်ငံကျမ်းမိုင်းနေအာကားသားဝန်ကြီးဌာန 56ရဲ့6လ2021နေစွဲပါညနေ၄နာရီထုတ်ပြန်ချက်မှာ24ရဲ့6လ2021ည8နာရီမှ25ရဲ့6လ2021ည8နာရီတွင် Covid-19 တက်ခွေအတည်ပြုလူနာမြို့နယ်အလိုက်တွရှိမှုမှာအောက်ပါအတိုင်းဖြစ်ပါသည်။ပဲခူးတိုင်းဒေတာကြီးလပ္ပရန်65ဦး၊ဖြူ43ဦး၊အာယဝတီ29ဦး၊ပဲခူး22ဦး၊ကဝ18ဦး မင်းလာ၁၂ဦး၊အောက်တွင်၁၂ဦး၊တောင်ဦး9ဦး၊ဒိုင်ဦး9ဦး၊ပြီး9ဦး၊ပေါင်းတီ9ဦး၊မိုးညို2ဦး၊ပန်းတောင်2ဦး၊တောက်တကား2ဦး၊ရွှေတောင်2ဦး။စုစုပေါင်းဘကိုးတိုင်းဒေတာကြီးဌက်ခွဲဒီပြူလူနာ230ဖြစ်ပါတယ်။သံတိုင်းဒေတာကြီးကလေး42ဦး၊တေးစုံ3ဦး၊တမူ34ဦး ဟောမလင်း14ဦးအရာတော်9ဦးမော်လိုက်၄ဦးသကိုင်း2ဦးတေဆုံ3ဦးကဏီ2ဦးမြင်းမူ2ဦးဖောင်ပြင်း2ဦးသူ့သူပေါင်းသကိုင်းတိုင်းဒေတာကြီးမှာဓာခွဲအတ္တိပြုလ ුණ ာ10 5ဦးတေဆုံလ ුණ ာ5ရေ၄ဦးရှမ်းပြည်နယ်လာရှိုး54ဦးတေဆုံ3ဦးကလော23ဦးတောင်ကြီး9ဦး တီဘော၅ဦး၊ရောင်ငန်၃ဦး၊ကြောင်မဲ၃ဦး၊ငောင်းရွှေ2ဦး၊ကုတ်ခိုင်2ဦး။စုစုပေါင်းရှမ်းပြည်နယ်တခွဲဒီပြူလုံနာ99ဦး၊တေဆုံ2ဦး။ရန်ကုန်တိုင်းဒေသကြီးအင်းစိန်73ဦး၊မင်္ဂလာတောင်22ဦး၊တောင်ကလာပါ22ဦး၊ရွှေပြည်သာ10ဦး၊ဒဂုံမြို့သစ်မြောက်ပိုင်း6ဦး၊ကျောက်တရား6ဦး၊တငဲကျော်4ဦး။ မင်္ဂလာတောင်ညိုလေးဦးဒဂုံစေကံလေးဦးလိုင်၃ဦးစံကြောင်၃ဦးလိုင်သာယာ၂ဦးမ ያን ကုန်း၂ဦးတာမွေ၂ဦးတန်လင်း၂ဦးဒလ၂ဦးလမ်းမတော်၂ဦးတာဂိဒတ်၁ဦးကြည်မြနိုင်၁ဦးရန်ကင်း၁ဦးလေကူ၁ဦး ပဇောနံတူလတာတူတကုံတူသုတုပေါင်းရန်ကုန်တိုင်းဒေတာကြီးအတိပြူလူနာ64ဦးမန္တလေးတိုင်းဒေတာကြီးချမ်း희တာဆန်း22ဦးစင့်ကိုင်း15ဦးချမ်းမြေတာစီ10ဦးအောင်မြေတာဆန်း10ဦးမဟာအောင်မြေ6ဦးမိထီလာ6ဦးဤကြီးတကုံ4ဦးနထိုးကြီး4ဦး မြေဓာတ်3ဦးပသိန်းကြီး2ဦးငင်းချံ2ဦးကြောက်စဲ2ဦးတောင်သာ2ဦးတရာဟု2ဦးစုစုပေါင်းမန္တလေးတိုင်းဒေသကြီးဓာခွဲဒီပြူလုနာ62ဦးချင်းပြည်နယ်ဟာခါ34ဦးဖလန်း24ဦးတွန်စံ9ဦးတေဆုံး2ဦးတီးတိန်4ဦးစုစုပေါင်းချင်းပြည်နယ်မှာ69ဦး တိဆုံးတူ ARD တိုင်းဒေသကြီးပတိန်ဦးလေးဆယ်မြောင်းမြကိုဟင်္ဒရာနှဦးမအူပင်နှဦးဝါခေမနှဦးလက်ပုတ္တာတူရေကြီးတူကျန်ကင်းတူတာပေါင်းတူသူသူပေါင်း ARD တိုင်းဒေသကြီးတခွဲ့ဒီပြူလနာ59ဦးပုံပြင်းနယ်မော်လမြိုင်46ဦး ပေါင်း၅ဦးတံပြူစရက်၅ဦးစုစုပေါင်းမွန်ပြည်နယ်တခွဲ့အတီပြူလုနာ၅၆ဦးပြင်ပြည်နယ်ညောင်ရီကိုယ်၊လိုင်ဘွဲကိုယ်၊ဖအံ၇ဦးပော့ဂရိတ်2ဦးစုစုပေါင်းကရင်ပြည်နယ်တခွဲ့အတီပြူလုနာ၂၆ဦးဒនិနသာရီတိုင်းဒေတာကြီးမိတ်၆ဦးပုံပင်၃ဦးကောတောင်၂ဦးတဝဲ2ဦး စုစုပေါင်းတနင်္လာနေ့တိုင်း data ကြီဓာတ်ခွဲအတီးပြူလုနာ၃၂ဦးအကွေတိုင်း data ကြီမြို့တက်၅ဦးအခုတ်ကူ၄ဦးပွင့်ပြူ၃ဦးခံကော၃ဦးတေးဆုံး၃ဦးစုစုပေါင်းမကွေတိုင်း data ကြီအတီးပြူလုနာ၃၁ဦးတေးဆုံး၃ဦးအကိုင်းပြီနယ်တန်တွဲ၃ဦးစစ်တွေ၂ဦးစုစုပေါင်းရခိုင်ပြည်နယ်ဓာတ်ခွဲအတီးပြူလုနာ၅ဦး နေပြီးတော့ဈေးရတိတက်ဦးလေဝေးတက်ဦးသုတ္တပောင်းတခွဲအဒီပြူလူနာ2ဦးမောင်နိုင်ငယ်မြို့နယ်အလိုက်သုတ္တပောင်းတခွဲအဒီပြူလူနာမြားမှာ159ဦးသေဆုံးခုနှစ်ဦးဖြစ်ပါတယ်။တနည်းထက်တနည်းကိုဗစ်19အဒီပြူလူနာတွေထပ်မံများပြားလာတာကြောင့်အလုံးမဲ့မတ်ကိုစနစ်တကျတတ်ပါလက်စည်းပါအတက်နိုင်ဆုံးလူထုတတ်တဲ့နေရာတွေ လာခြင်းရှောင်ရှားပါဆိုရှယ်ဒီစတန်စီ6ပေກວ່າနေထိုင်နိုင်ကြပါသေးလို့တိုက်ດົນနှိုးဆော်အပ်ပါတယ်.ອ ാലും ແມ່ນຈ້າຢອງနေတော့ກາຍຍ ෝග ະໄປມາຄິນລົດໄນຈະပါသေးလို့ສຸດທ້ອມມິດາປູດາပါတယ်.